ျွန်တော်တို့အခုဆက်ပြောမှာကတော့အဲ narrator ဆိုတဲ့ scriptwriter ပေါ့နော်ဒါ window ပေါ်မှာသုံးတဲ့ scriptwriter လေးတစ်ခုကိုအဲစပြီးတော့မိတ်ဆက်ပေးပါမယ်narrator ကတော့ကျွန်တော်တို့ဒါ window os မှာငကူကလေးက default အနေနဲ့ပါလာတာပေါ့နော်သူ့ကိုကျွန်တော်တို့တိကျက် download တွေဆွဲစရာမလိုဘူးအဲ install လုပ်ဖို့လည်းမလိုဘူးပေါ့နော်ဆိုလိုတာကတော့ window ရှိလို့ရှိရင် narrator ရှိတယ်ဆိုတဲ့သဘောမျိုးပေါ့နော်အော် narrator ကဘယ်တော့မှကျွန်တော်တို့စခဲ့တာလဲဆိုလို့ရှိရင်1999ခုနှစ်ပေါ့နော်အဲ့တော့ကျွန်တော်တို့စခဲ့တယ်အဲဘယ် window မှာစပါလဲဆိုလို့ရှိရင် window 2000မှာစပါတယ်ပေါ့နော် window 2000ရဲ့ရှေ့ပိုင်းကကျွန်တော်တို့ဒီဟိုဟာတွေကကြတော့ OS တွေမှာကြတော့ဒါ screen reader လုံးဝမပါဘူးလို့ပြောလို့ရတယ်ပေါ့နော်window OS ကဒီ2000ကပေါ့နော်ဒါဟို screen readerတို့ရပါလာလဲပထမဆုံး OS လဲဖြစ်တယ်ဗောနော်အဲ့တော့သူမှာက TDS နေနေကသူမသုံးထားလဲဆိုလို့ရှိရင် Sappy 4ဗောနော် Sappy 4ဆိုတာတော့ကျွန်တော်တို့ဒါ Sappy ဆိုတာက Microsoft ကနေပြီးတော့ထုတ်ထားတဲ့ဒါဟောဗောနော် TDS ဗောနော်တနည်းအားဖြင့် synthesizer ဗောအဲ့ဒါနဲ့ကျွန်တော်တို့တွဲပြီးတော့သုံးတယ်အဲ့သူမှာငကိုပါတဲ့ default အသံပြင်ကိုတခြားအသံတွေလဲထပ်ပြီးတော့သုံးလို့ရတယ်လို့ပြောတယ်ဗောနော်အဲ့ Windows 2000ကတော့ကျွန်တော်တို့မမီခဲ့ဘူးဗောနော်now Windows HP ရောက်လာတယ်။ HP ရောက်လာတဲ့အခါကျတော့ Sappy 5ကိုသုံးတယ်ပေါ့နော်။အဲဒီမှာကျတော့သူကတခြားအသံတွေထပ်ထည့်လို့မရတော့ဘူးပေါ့နော်။ဒါထပ်ထည့်လို့မရတော့ဘူးဆိုတော့မဟုတ်ဘူး။ထပ်ထည့်လို့တော့ရတယ်။ဒါပေမဲ့ narrator နဲ့တွဲသုံးလို့မရဘူးပေါ့နော်။သူ့မှာငို default ပါတဲ့အသံကိုပဲသုံးလို့ရတယ်။now ဘာလို့နော် Windows Vista တို့ 7 တို့ရောက်လာတဲ့အခါကျတော့ Sappy 5.3 ကိုသုံးတယ်။အဲဒီအထိကကျွန်တော်တို့ language အနေနဲ့ဆိုလို့ရှိရင်အင်္ဂလိပ်တမျိုးပဲရသေးတယ်ပေါ့နော်။ဒီ Windows 7ရဲ့ edition ပေါ့နော်သူက Windows ကဟိုပေါ့နော် version တစ်ခုထုတ်လိုက်မှတော့ edition လေးတွေအဲ့လိုမျိုးခွဲခွဲပြီးတော့ထုတ်လို့ရှိတယ်ပေါ့နော်ဥပမာ A3 ဆိုလို့ရှိရင် home edition professional လို့မဆိုင် pro edition ပေါ့နော်အဲ့လိုခွဲပြီးတော့ထုတ်လို့ရှိတယ်အဲ့ဒီထဲကမှဒီ Windows 7ရဲ့ ultimate ဆိုတဲ့ edition ပေါ့နော် ultimate ဆိုလို့ရှိရင်ကျွန်တော်ဒါပြောမဆိုအပြည့်စုံဆုံးပဲပေါ့နော်အဲ့ဒီ edition မှာဘာပါလာလဲဆိုလို့ရှိရင်တရုတ်ဘာသာစကားပါလာတယ်အဲနောက်ပြီးတော့တရုတ်နိုင်ငံအတွက်ကိုတိသထုတ်တဲ့ edition ပေါ့နော်အဲဒီမှာလည်းတရုတ်ဘာသာစကားစပြီးတော့ပါလာပဲပေါ့နော်အဲအခု window 10ပေါ့နော်ဒီ window 10ဖက်ကိုရောက်လာတဲ့အချိန်ကျတော့အဲ narrator မှာက ngo default အသံကသုံးသံပါလာတယ်ပေါ့နော်ဒါ english american အသံပေါ့နော်ယောက်ျားလေးအသံတစ်ခုနဲ့အမေရိကန်အသံတစ်ခုပါလာတယ်ပြီးလို့ရှိရင်တခြား language တွေလည်းပဲကျွန်တော်တို့အများကြီးထပ်ပြီးတော့ထည့်လို့ရတယ်ပေါ့နော်အဲမြန်မာဘာသာစကားတော့မပါဘူးwindow 11ပေါ့နော်ခုနောက်ဆုံးထွက်တဲ့ window 11မှာကျတော့ဒါ narrator ကပုံစံတစ်မျိုးနဲ့ဖြစ်သွားတယ်ပေါ့နော်ပုံစံတစ်မျိုးနဲ့ဖြစ်သွားတယ်ဟို icon တွေပေါ့လေလည်းပဲအသက်ဖြစ်သွားတယ်ပေါ့နော်အခုကျွန်တော်တို့ဒီ video မှာကကျတော့ဒီ window 10ပုံမှာပဲပေါ့နော် window 10ပုံမှာပဲဟိုပေါ့နော် narrator ကိုဘယ်လိုသုံးအောင်လဲဆိုတဲ့ဟာလေးကိုကျွန်တော်လက်တွေ့သေရုပ်ပြပေါ်မှာဖြစ်ပါတယ်ဟော narrator ကိုကျွန်တော်တို့ဟောဘောနော်အဖွင့်အပိတ်လောက်တဲ့ socket ကကြတော့ control window enter ဘောနော် control ဖြည့်ထားမယ် window ဖြည့်ထားမယ်ပြီးလို့ရှိရင် enter ကိုနှိပ်မယ်ဘောနော် control window enter narrator dialogue okay button alt plus o heads up narrator keyboard changes we've updated the...ဒါအသံတစ်ခုထွက်လာမယ်ပေါ့နော်ဒါဟိုကကျွန်တော်တို့ဒါ screen မှာရှိနေတဲ့ဟာတွေကိုစကားပြောပေးတဲ့အသံတစ်ခုထွက်လာမယ်အခုလိုမျိုးဒါဟိုပေါ့နော် window ပေါ်ရောက်နေတဲ့အချိန်ဒီ desktop ပေါ်ရောက်နေတဲ့အချိန်မှာဖွင့်လို့ရတဲ့လိုမျိုးပဲဒီ window password ရိုက်နေတဲ့အချိန်ပေါ့နော်အဲကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်တော့ login screen တို့ခေါ်မှာပေါ့နော်အဲဒီမှာလည်းပဲကျွန်တော်တို့ဒါဒီ socket ကိုသုံးပြီးတော့ narrator ကိုခေါ်လို့ရတယ်နောက်ဆုံးဟိုပေါ့နော်ဒါ window တင်နေတဲ့အချိန် window install လုပ်နေတဲ့အချိန်မှာလည်းပဲဒီ shortcut ကိုခေါ်ပြီးတဲ့အခါကျတော့ရှိရင် narrator ကိုသုံးလို့ရတယ်ပေါ့နော်ဆိုလိုတာက window တင်နေတဲ့အချိန်မှာလည်းပဲကျွန်တော်တို့ကဟိုပေါ့နော်ကိုဟိုနဲ့ scriptwriter ကိုဖိတ်ပြီးတဲ့အခါကျတော့ကိုဘာသာကိုအငြင်းအကူကြီးမလိုဘဲနဲ့တင်လို့ရတဲ့အနေအထားဒီကိုကျွန်တော်ရှိလာရေပေါ့နော်အဲ့တော့ narrator software လာတဲ့အချိန်မှာဆော့ဆော့ချင်းပွင့်လာတာကတော့ narrator home လို့ခေါ်တယ်ပေါ့နော်Don't show again checkbox uncheck. Okay. Button. အခုဒီဟာကကျွန်တော်တို့ဒါဟိုတော့မဟုတ်သေးဘူး။narrator home တော့မဟုတ်သေးဘူးเนาะ narrator home မဟုတ်ခင်မှာဒါသိတာထပ်ပေါ်လာတဲ့ဟိုဟာလေးတစ်ခုပေါ့เนาะ။အဲ့ဒါကိုနောက်ထပ်မပေါ်စေချင်ဘူးဆိုလို့ရှိရင်တော့ Don't show again checkbox unchecked. Don't show again ဆိုတာလေးကိုကျွန်တော်တို့ဒါဟို
အမှန်ချင်းလေးချက်လိုက်လို့ရတယ်ချက်ပြီးတဲ့ခါကျ OK လုပ်လိုက်လို့ရှိရင်တော့ဒီနောက်တစ်ခါဟိုဘောနော်ဒီနေရီတောက်ခေါ်တဲ့ခါကျလို့ရှိရင်သူကပုံမှန်မဟုတ်တော့ဘူးဘောနော်အဲ့တော့ဘလို့သွားလဲဆိုလို့ရှိရင်ကျွန်တော်တို့ဒီတက်ကီးကိုခေါင်းပြီးတော့သွားလို့ရတယ် Turn off narrator button alt plus t နော်ကျွန်တော်တို့ဒီဘတ်တန်လေးကိုသွားမယ်ဆိုလို့ရှိရင်တက်ကီးလေးကိုခေါင်းပြီးတော့သွားလို့ရမယ်အာပြီးလို့ရှိရင်ကိုလိုချင်တဲ့နေရာရောက်တယ်ဆိုလို့ရှိရင် space bar တို့မို့ internet သွားလို့ရတယ်ပေါ့နော်ခုနကလိုမျိုးအမှန်ချက်တွေပါတွေတွေးလို့ရှိရင်ဖြောက်တာတို့အမှန်ချက်ချက်တာတို့လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ space bar ကိုနေပြီးတော့သွားလို့ရတယ်ပေါ့နော်အခုကျွန်တော်ဒီမှာ don't show again ဆိုတာလေးအမှန်ချက်ဖြောက်လိုက်မယ် okay don't show again checkbox unchecked all plus don't show again ဆိုတာလေးကိုကျွန်တော်အမှန်ချက်လိုက်မယ်တူကငကိုကအမှန်ချက်ဖြောက်လာတာပေါ့နော်အခုအမှန်ချက်ချက်လိုက်မယ် space checkedပြီးလို့ရှိရင်ကျွန်တော် OK လေးကိုနေလိုက်မယ်ပေါ့နော် Okay button power narrator heading level 1 welcome to narrator this is narrator home where you welcome to narrator this is narrator home ပေါ့နော်အခုဒါကျွန်တော်တို့ဒါ narrator home ဆိုတဲ့ဟာဝေရောက်သွားပြီပေါ့နော်အဲ့ဒီ narrator home ပုံမှာကျွန်တော်တို့ကလုံးလို့ရတဲ့အပိုင်းကြတော့အများကြီးရှိတယ် quick start button quick start ဆိုလို့ရှိရင်ကျွန်တော်တို့ဒါဟိုပါဘောနော် narrator ကိုဘယ်လိုသုံးရမလဲဆိုတဲ့အပိုင်းလေးတွေကိုပေါ့နော်ကျွန်တော်တို့ဒါဟိုပါဘောအမြဲပေါ့နော်ဒါပြောမှဆိုလို့ရှိရင်အပြည့်စုံတော့မဟုတ်ဘူးအတူတူလေးလေ့လာချင်တယ်ဆိုလို့ရှိရင်အဲ့ဒါလေးနေပြီးတော့လေ့လာလို့ရတယ် narrator guide button view the narrator guide ကကျတော့ခုနကအဲဒီ quick test ဆာလို့ရှိရင်နည်းနည်းလေးပုံပြီးတော့ဟိုပါဘောနော်ပုံပြည့်စုံမယ်ပေါ့နော်အဲ့ဒါကိုနေပြီးတဲ့အခါကျတော့ဆက်ပြီးတော့လေ့လာလို့ရတယ် what's new buttonPlus new ဆိုတာကကျွန်တော်တို့ဒါအရင် version နဲ့အခုလက်ရှိထွက်လာတဲ့ version မှာဘာကွာလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကြည့်ချင်တယ်ဆိုလို့ရှိရင်ဒါလေးကို enter ခောက်ပြီးတော့ကျွန်တော်နေကြည့်လို့ရမယ်ပေါ့နော် settings button setting ဆိုတဲ့ဟာလေးကိုနေလိုက်လို့ရှိရင်ဒါ narrator နဲ့ပတ်သက်ပြီးတော့ setting ပြင်တဲ့အပိုင်းတွေပေါ့နော်အဲ့ဒါကိုသွားလုပ်လို့ရတယ် feedback button help improveFeedback ကကျတော့ကျွန်တော်တို့ဒါ feedback ပေးလို့ရတယ်ပေါ့နော်ကိုမဒါ internet connection နဲ့ချိန်ထားတယ်ဆိုလို့ရှိရင်ဒါ narrator ကအဲသုံးလို့ကောင်းသလားမကောင်းဘူးလားပေါ့နော်အဲ့လိုမျိုး feedback သွားပေးလို့ရမယ် Show narrator home when narrator starts checkbox checked alt အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့အခုလိုမျိုးဒီဟိုက narrator ကိုဖွင့်လိုက်တဲ့အချိန်မှာပေါ့နော် control window enter နေပြီးတော့ narrator ကိုဖွင့်လိုက်တဲ့အချိန်မှာ narrator home ကိုပြောင်းစီချင်လားမပြောင်းစီချင်ဘူးလားပေါ့နော်အခုပြောင်းစီချင်တယ်ဆိုလို့ရှိရင် startShow narrator home when narrator starts checkbox checked. ဒါလေးဒါလေးအမှန်ချက်ချက်ထားခဲ့လို့ရတယ်ပေါ့နော်။အဲတကယ်လို့မပြောင်းစီချင်ဘူးဆိုလို့ရှိရင်တော့ဒီဟာကိုအမှန်ချက်ဖြောင်းလိုက်လို့ရတယ်။ Space unchecked. အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်နောက်တစ်ခါ narrator ကိုခေါ်တဲ့အခါကျလို့ရှိရင်တော့ share က dialogue box ရောအခုဒီ narrator ဟောင်းရောပုံမှန်မဟုတ်တော့ဘူးပေါ့နော်။ Start narrator after sign in.start narrator after sign in ပေါ့နော် after sign in ဆိုတာဘာလဲဆိုလို့ရှိရင်အဲကျွန်တော်တို့ဒါ window ကြီးတော့ပေါ့နော်ဒါဟိုသုံးလို့ရနေပြီဆိုတဲ့အနေထားကိုကျွန်တော်တို့က after sign in လို့ခေါ်တယ်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုထားပါတော့ကျွန်တော်တို့ရဲ့ window က password တွေပါတယ်ခံထားတယ်ဆိုလို့ရှိရင်ကျွန်တော် power clock ကိုနေပြီးတော့ဖွင့်လိုက်တဲ့အချိန်မှာဒီဟိုပေါ့နော်သုံးလို့ရတဲ့အနေထားကိုချက်ချင်းမရောက်ဘူးအဲ password တွေပါရိုက်ရတယ်ပေါ့နော်ရိုက်ပြီးတဲ့အခါကျတော့မှဒီလိုမျိုးသုံးလို့ရတဲ့အနေထားကိုရောက်လာတာအဲ့တော့ after sign in လို့ခေါ်တာပေါ့နော် before sign in ဆိုလို့ရှိရင်တော့ password ရိုက်လို့ရတဲ့နေရာပေါ့နော်အဲ့တော့ကျွန်တော် before sign in လို့ခေါ်တယ်ပေါ့နော်အခုဒါကဘာပြောတာလဲဆိုလို့ရှိရင်ဟိုပါပေါ့နော် sign in ဝင်ပြီးတဲ့အချိန်အခုလိုမျိုးအခြေအနေမျိုးပါပေါ့နော်ဒါနောက်တစ်ခါ computer ကိုဖွင့်လိုက်တာနဲ့ဟိုပါဟို narrator ကိုတစ်ခါတန်းပြီးတော့ပွင့်နေစီချင်တယ်ဆိုလို့ရှိရင်ဒီဟာလေးကိုလှုပ်ထောက်ခဲ့လို့ရတယ်ပေါ့နော် show start narrator after sign in exit narrator buttonAlt X ဒီဟာကိုနေလိုက်တယ်ဆိုလို့ရှိရင်အခု exit narrator ဆိုတော့နေလိုက်လို့ရှိတော့ narrator အတန်းပြောင်းသွားလိမ့်မယ်။ဒါမှမဟုတ်ဘယ်နဲ့ကျွန်တော်က narrator ကိုလုံးဝမပိတ်ချင်ဘူး။ဒီအခုလက်ရှိပုံနေတဲ့ narrator home လေးကိုပဲဖျောက်စီချင်တယ်ဆိုလို့ရှိရင်တော့ minimize button အဲ့ minimize ဆိုတာလေးကိုကျွန်တော်ပိတ်လို့ရတယ်ပေါ့နော်။အခုဒီအချိန်မှာကျွန်တော်တို့ကဒီ program တွေကိုပိတ်နေကြဖြစ်တယ်ပေါ့နော် auto fo ဒီပိုင်းလက်အဲသွားပိတ်လို့တော့မရောက်ဘူးပေါ့နော်မရောက်ဆိုတာပေါ့အဲ့လိုမျိုးပိတ်လိုက်တယ်ဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုရင် narrator တစ်ခုလုံးပိတ်တဲ့သဘောဖြစ်သွားတယ်ပေါ့နော်အခုတူမှာကျွန်တော်နေကြည့်ရအောင် order နဲ့ f turn off narrator နော် narrator ပိတ်မလားဆိုပြီးတော့ dialogue box လေးပေါ်လာတယ်အဲ့ဒီမှာ yes ကိုပိတ်လိုက်မယ်ဆိုလို့ရှိရင်အသံပြောင်းသွားမှာပေါ့နော် narrator heading level 1အဲ့ကြောင့်မလို့ကျွန်တော် narrator ကိုအသံကိုပိတ်ချင်တာမဟုတ်ဘဲနဲ့ဒီ home လေးကိုပဲကျွန်တော်ဟိုပျောက်ချင်တယ်ဆိုလို့ရှိရင်တော့ဒီ minimize ပေါ့နော်ဒီ minimize ဆိုတဲ့ခလုတ်လေးကိုနေလို့ရတယ်နောက်တခြား shortcut တွေဖြစ်တဲ့ window d တို့ window m တို့ပေါ့နော်အဲ့ဒါတွေနဲ့လည်းပဲကျွန်တော် minimize လုပ်လိုက်လို့ရတယ်
အခုကျွန်တော်ဒီမှာ Windows Studio နေလဲပဲပေါ့နော် OBS Studio အဲ့လိုနေလဲတဲ့အခါကျတော့ရှင်ကျွန်တော် narrator ဟောင်းပြောင်းသွားတယ်ပြောင်းသွားတဲ့အခါကျတော့သူကကျွန်တော်တို့ program တွေတစ်ခုနဲ့တစ်ခုဟောပေါ့နော်ခုံပြီးတော့သွားတာက order နဲ့ tab နဲ့ပေါ့နော် order ကိုဖိထားပြီးတော့ tab ကိုနေလဲတဲ့ဆိုလို့ရှိရင်ဒီမှာ run နေတဲ့ program တွေတစ်ခုပြီးတစ်ခုကိုကျွန်တော်တို့ဟောသွားတာပေါ့နော်အဲ့လိုသွားလိုက်လို့ရှိရင်ကျွန်တော်တို့ဒါ narrator ကိုကျွန်တော်တို့တွေးရမှာမဟုတ်တော့ဘူးကျွန်တော်တို့ဒီမှာစမ်းကြည့်အောင်ပေါ့နော် order ကိုဖိထားမယ်ပြီးလို့ရှိရင် tab လေးခုံမယ် PowerPoint slideshow 3. What is narrator and how to use it? PPTX OBS 29. PowerPoint slideshow 3. What is narrator and how? Narrator ဟုတ်ဆိုတာကိုမရှိတော့ဘူး။အဲ့တော့ဘာဖြစ်လို့မရှိတော့လဲဆိုလို့ရှိရင်သူက system tree ဆိုတဲ့အထည်ကိုရောက်သွားလို့ပေါ့နော်။အဲ့ဒီ system tree ဆိုတဲ့အထည်ကိုရောက်သွားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ order တဲ့နဲ့သွားတဲ့အခါကျတော့အဲဒီဟာကမပေါ်တော့ဘူးပေါ့နော်။ system tree ဆိုတာဘယ်မှာရှိရလဲဆိုလို့ရှိရင်ကျွန်တော် shortcut အနေနဲ့ဆိုရင် window နဲ့ b နဲ့ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒါ system tree ကိုရောက်သွားမှာပေါ့နော်။ taskbar pane user promoted notification area narrator button ဒီလိုကြည့်ပြီးတော့ပြီးတဲ့အခါကျတော့ဆိုရင် view နှိပ်လိုက်တယ်ဒါဆိုရင်ဒါ system tree ကိုရောက်သွားပေါ့နော်။အဲဒီမှာ system tree မှာပထမဆုံးရှိနေတဲ့ဟာကဒါ narrator ပေါ့နော် ob narrator button နော်။အဲ့တော့ဒီ narrator home ကိုဒီလိုမျိုး system tree တဲ့ကိုမရောက်စီချင်ပဲနဲ့ဘောနော်ကျွန်တော်တို့ဒီဟိုခုနလိုပြီး order တက်ခုံလိုက်လို့ရှိရင်ရောက်နေစေချင်တယ်တနည်းအားဖြင့်ဆိုလို့ရှိရင်တော့ဒီ test box ပေါ်မှာပေါ်စေချင်တယ်ဘောနော်အဲ့လိုပေါ်စေချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ setting ထဲမှာသွားပြီးတော့ပြင်လို့ရတယ်ဘောနော်အဲ့တော့ကျွန်တော်တို့ဟို setting ထဲကိုသွားတဲ့အခါကျတော့ကျွန်တော်တခါတည်းဆက်ပြီးတော့ပြောမယ်ဘောနော် okay အဲ့ဆိုလို့ရှိရင်ကျွန်တော် setting အပိုင်းကိုဆက်ပြီးတော့သွားရအောင် OBS studio အဲ့တော့ narrator ရဲ့ setting ကိုကျွန်တော်တို့ခေါ်တဲ့ shortcut ကတော့control window n ပေါ့နော်တခုံး n ပေါ့ဟို narrator ရဲ့အတူက control window n n settings window use narrator turn on narrator အဲ့တော့ဆိုလို့ရှိရင်ကျွန်တော် narrator ရဲ့ setting တွေကိုရောက်ပါမယ်အဲ့တော့ပထမဆုံးတွေ့ရတဲ့ဟာကဘာလဲဆိုလို့ရှိရင် open narrator home turn on narrator toggle switch on use narrator turn on use narrator ဘောနော် use narrator ဆိုတာကအဲ့ခလုတ်ကလုံးလုံးဆက်မဖြစ်နေလဲဆိုလို့ရှိရင် on ဖြစ်နေတယ်ဘောနော် on ဖြစ်နေတယ်ဆိုတာကဘာလို့ပဲအဓိပ္ပာယ်လဲဆိုလို့ရှိရင် narrator run နေတယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့တကယ်လို့ပိတ်ချင်တယ်ဆိုလို့ရှိရင်ဒီခလုတ်လေးပုံမှာကျွန်တော် enter ခောက်တာပဲဖြစ် space bar ပို့တာဖြစ်ဖြစ်အဲ့လိုလုပ်လိုက်လို့ရှိရင် narrator ပြန်ပိတ်သွားမှာဘောနော်အဲ့ဒီနေရာကနေပြီးတော့လဲအခွဲပိတ်ဖို့လာလုပ်လို့ရတယ်အဲ့တော့နောက်တစ်ခုသွားကြည့်ရအောင် open narrator home နောက်တစ်ခုကကျတော့ open narrator home ပေါ့နော်ခုနကကျွန်တော်တို့ပိတ်လိုက်တဲ့ minimize လုပ်လိုက်တဲ့ကျွန်တော် narrator home ပေါ့နော်အဲ့ဒါကိုကျွန်တော်တို့ switch နေဆိုလို့ရှိရင်ဒီကနေပြီးတော့လာဖွင့်လို့ရမယ်နောက်တစ်ခုက view the complete guide to narrator online complete guide ပေါ့နော်ဒါဒီကောင်နေလိုက်တဲ့ဆိုလို့ရှိရင်ကျွန်တော်တို့မဖြစ်မလဲဆိုရင်ကျွန်တော်တို့ computer ထဲမှာရှိနေတဲ့ default browser နဲ့ပေါ့နော်ကျွန်တော်တို့ဖွင့်လာနိုင်မယ်အဲ့ဒါဆိုလို့ရှိရင်ဒါ narrator ရဲ့ tutorial လို့သဘောမျိုးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့လေ့လာလို့ရမယ်internet ရှိဖို့တော့လိုတယ်ဗောနော internet မရှိလို့ရှိရင်တော့သူကဟိုမရဘူးဗောနော internet လည်းရှိတယ်ဆိုလို့ရှိရင်တော့ဒီကောင်နေလဲလို့ရှိရင် web browser နဲ့အဲ့လိုတက်လာမှာပေါ့ start up options allow the shortcut key to start narrator checkbox checked အဲ့တော့ allow shortcut key ဗောနော်အဲ့ဒီကောင်လေးကိုတော့ကျွန်တော်တို့ရောင်ပြီးတော့ဟိုဗောနော်အမှန်ချစ်လေးမဖြောက်ထားခဲ့ပြီလို့လည်းဘာလို့ဆိုတော့အဲ့တော့အမှန်ချစ်ဖြောက်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ခုနကcontrol window enter ဘောနော်အဲ့တော့နေပြီးဟိုါတဲ့အဖေးအပေးလုတ်တဲ့ဟာလုတ်လို့ရမှာမဟုတ်တော့ဘောနော်ဒီဟာလေးကိုအမှန်ရှင်းထားမှသာလေကျွန်တော်တို့ကဒီ shortcut နဲ့အဖေးဘက်ကလုတ်လို့ရမှာဖြစ်တယ်ဘောနော်အဲ့တော့ဒီဟာလေးကိုကျွန်တော်တို့အမှန်ရှင်းမဖြောင်းမိဖို့လုပ်မယ်နောက်တစ်ခုက start narrator after sign in for me checkbox unchecked start narrator after sign in ဘောနော်ဒါခုနကကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီ window ကိုကျွန်တော် password တွေပါတယ်ရိုက်ပြီးလုတ်လို့ရတဲ့အနေထားဖြစ်တဲ့ခါကြလို့ရှိရင် narrator ကိုကျွန်တော်တို့ဒီ computer ဖွင့်လိုက်တာနဲ့ပေါ့နော်အဲ့လိုမျိုးတစ်ခါတည်းတန်းပြီးတော့ဖွင့်စီခြင်းနဲ့အဲ control window enter တွေနိုင်နေစရာမလိုဘဲနဲ့ပေါ့နော်တစ်ခါတည်းတန်းဖွင့်လာစီခြင်းနဲ့ဆိုလို့ရှိရင်ဒါလေးကိုအမှန်ချစ်ထားခဲ့လို့ရတယ် start narrator before sign in for everyone checkbox unchecked အဲ့တော့ before sign in ကတော့ခုနကပြောတဲ့အတိုင်းပဲဒါ sign in screen ပေါ့နော်ကျွန်တော်တို့ဒီဟိုဟာ window ဆက်ဆက်ဝင်ချင်းမှာအဲ password ရိုက်လို့ရတဲ့နေရာပေါ့နော်အဲ့အဲ့ဒီနေရာမှာလည်းပဲ narrator ကိုအဲပွင့်နေစီချင်တယ်ပေါ့နော်အတန်ထွက်နေစီချင်တယ်ဆိုလို့ရှိရင်ဒါလေးကိုအမှန်ချစ်ထားခဲ့လို့ရတယ် show narrator home when narrator starts checkbox unchecked ဒါတော့ခုနကပြောပြီးပါပြီဒါဟိုပါဘုန်းတို့အဲ narrator ကိုဖွင့်လိုက်တာနဲ့ narrator home ကိုပါတန်းပြီးတော့ပွင့်စီချင်လို့လာဘုန်းတို့
ပွဲစီချင်းနဲ့ဆိုလို့ရှိရင်ဒါအမှန်ချစ်လို့ရတယ်ဒါခုနကျွန်တော်တို့အမှန်ချစ်ဖြောက်ထားခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်လို့ဒါအမှန်ချစ်တော့မရှိတော့ဘူးပေါ့နော် Minimize narrator home to the system tray check box checked အဲ့ဒါကပါလဲဆိုလို့ရှိရင်ခုနဒီဟိုပါဘောနော်narrator home ကိုရောက်နေတဲ့အချိန်မှာ minimize လုပ်လိုက်တယ်ဆိုလို့ရှိရင် system tray ထဲကိုမရောက်သွားစေချင်ဘူးအဲ့လိုမရောက်သွားစေချင်ဘူးဆိုလို့ရှိရင်ဒါလေးကိုအမှန်ချစ်ဖြောက်လိုက်လို့ရတယ်space unchecked no ဒါလေးအမှန်ချက်ပြလိုက်တယ်ဆိုလို့ရှိရင်ခုနလိုမျိုး system tray တွေကိုရောက်သွားတော့မှာမဟုတ်ဘူးမရောက်သွားလို့ရှိရင်ဘယ်ကိုရောက်မလဲဆိုရင်test box ပေါ်ရောက်မှာပေါ့เนาะ test box ပေါ်ရောက်တယ်ဆိုလို့ရှိရင်ဘာဖြစ်လဲကျွန်တော်တို့ဒီ order tag နဲ့ဒီ narrator ကိုသွားပြီးတော့ပြန်ရှောင်လို့ရတယ်ပေါ့เนาะအဲ့တော့ဒါလေးကိုအမှန်ချက်ကိုထားချင်လို့ထားခဲ့လို့ရတယ်ပေါ့เนาะအခုကတော့အမှန်ချက်ဖြောက်ထားတယ်ဆက်သွားမယ်ဆိုရင်ဒီဟာကဘာလဲဆိုလို့ရှိရင်ကျွန်တော်ဒါဟိုပါပေါ့เนาะnarrator ကိုဘာသာနဲ့ထွက်စေချင်လဲဆိုတော့ကျွန်တော်ရွေးလို့ရမယ်ပေါ့နော်လောလောဆယ်ထွက်နေတဲ့အသံကတော့ဒါ Microsoft David ဆိုတဲ့အသံပေါ့ကျွန်တော်ဒါ down arrow နဲ့ရှင်းလိုက်တယ်ဆိုလို့ရှိရင် Microsoft Zero English United States 2 of 5 Microsoft Zero ပေါ့နော်ဒါမေးကလေးအသံပြောင်းသွားတယ်နောက်ထပ် down arrow နဲ့ထပ်ရှင်းလိုက်လို့ဆိုရင် Microsoft Mark English United States 3 of 5 selected နော် Microsoft ဘာလဲ Mark ပေါ့နော် Microsoft Markအဲ့ပြီးလို့ရှိရင်ကျွန်တော်တက်တဲ့ချက်ကိုလည်းလို့ရှိရင် add more voices add more voices ဆိုတာရှိတယ်ပေါ့နော်အဲ့ဒါလည်းကျွန်တော်တို့နေလိုက်မယ် space speech language choose the language you speak with your device english united states combo box collapsed အဲ့ဒါမဟုတ်သေးဘူးပေါ့နော်ဒါကတော့ကျွန်တော်တို့ဒါဟိုဟာနဲ့ပြောမယ်ဆိုလို့ရှိရင် speech recognition ပေါ့နော်အဲ့ဒါနဲ့ဆိုင်တဲ့ဟာကိုရောက်နေတော့ကျွန်တော်တက်လေးခုံပြီးတော့ဆက်သွားမယ် recognize non native accents for this link microphoneget started voices choose a voice microsoft david combo box ကျွန်တော်တက်လေးသုံးချက်ခုံလိုက်တယ်ဆိုလို့ရှိရင်ဒီမှာဟိုက voice view ရတဲ့နေရာရောက်သွားတယ်ပေါ့နော်တက်လေးကိုရောက်ပြီးတော့မှနောက်ထပ်တစ်ချက်ထပ်ခုံလို့ရှိရင် voice speed slider at 10ဒါတော့ voice speed တော့အဲ့ဒီမှာရောက်သေးဘူးဆက်သွားမယ် preview voice button preview voice manage voices add voices button no manage voices ဆိုတဲ့ grouping တဲ့ကကျွန်တော်တို့ဒါဟောမလို့ advisors ဆိုတဲ့ခလုတ်လေးပေါ့နော်အဲ့ဒီခလုတ်လေးကိုရောက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ spacebar ဖြစ်ဖြစ် enter ပြပြပေါ့နော်အဲ့ဒါလေးခေါက်လိုက်မယ် space pop up window search box enter a language အဲ့ဒီမှာကိုလိုချင်တဲ့ language ပေါ့နော်ကိုလိုချင်တဲ့ language ကိုကျွန်တော်တို့ဒါဟိုဟာစာလေးလေးရိုက်ပြီးတော့ရှာလို့ရတယ်အဲ့ဒီအချိန်မှာကျွန်တော် internet connection တော့ရှိဖို့လိုတယ် internet connection မရှိလို့ရှိရင်တော့ဒါလေးတွေပုံမှန်မဟုတ်ဘူးပေါ့နော်ဒီ shop box ထဲမှာကိုလိုချင်တဲ့ language ကိုဟိုဟာရိုက်ပြီးတော့ရှာလို့ရတယ်အခုကျွန်တော်ဟိုဟာတက်လေးတစ်ချက်ခုံပြီးတော့ဘာ language တွေပါလဲပေါ့နော်တစ်ချက်သွားကြည့်ကြည့်အောင် Arabic Egypt 20m နော် Arabic ဆိုတာအာရဗ်ဘာသာစကားပေါ့နော်ကျွန်တော်မြန်မာဘာသာတစ်ချက်ရှာကြည့်အောင် Arabic, Bulgarian, Catalan, Chinese, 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 Croatian, Czech, Danish, Dutch, Dutch, English, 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 Finnish, French, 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 German, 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 Greek, Hebrew, Hindi, Hungarian, Indonesian, Italian, Japanese, Korean, Malay, Norwegian, Polish, Italian. အဲ့ဒါဆိုရင်မရှိတာတော့ကျေးဇူးပါပဲ။ဘာလို့ဆိုသူကအဲ့ခရဇေလိုက်တိုင်းသွားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်။ကျွန်တော်ဗာမီဆိုတာလည်းမရှိဘူး။မြန်မာဆိုတာလည်းမရှိဘူး။အဲ့တော့ဘာဆိုလိုတာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟိုဟာ narrator နဲ့မြန်မာစာသုံးလို့မရဘူးဆိုတဲ့သဘောမျိုးလို့ရှိနေပါတော့တကယ်လို့တော့ဒီနေရာမှာဘာမျိုးဆိုတာရှိရဲဆိုလို့ရှိရင်ကိုလိုချင်တဲ့ language ပေါ့နော်အခုဒီထက်မှလည်းကိုလိုချင်တဲ့ language ရှိရဲဆိုလို့ရှိရင်တော့တခုခုရွေးထားခဲ့ပြီးတဲ့ခါကျလို့ရှိရင်ဒေါင်းလုဒ်ဆွဲပြီးတဲ့ခါကျလို့ရှိရင်သူတို့က install လုပ်ပါမယ်ပေါ့နော်အခုကတော့ကျွန်တော်တို့ဒါလိုချင်တဲ့ language လည်းမြန်မာ language မရှိဘူးပေါ့နော်ဒါဆိုကျွန်တော် cancel ပဲသွားလိုက်မယ် cancel button settings window manage voicesadd voices button installed voice packages english united states နော်ကျွန်တော်ရှိပါလောလောဆယ် install လုပ်ပြီးသား voice package ကကျွန်တော်american english တခုပဲရှိတယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော်ခုနကပြောတဲ့အသံ5သံပေါ့နော်အဲ့တော့ပါတယ်ထပ်ထည့်ချင်လဲဆိုလို့ရှိရင်ထပ်ထည့်လို့ရမှာပေါ့နော်အဲ့တော့ထပ်ပြီးတော့ကျွန်တော်တက်ခုန်လိုက်လို့ရှိရင် change voice speed slider at 10voice speech ပေါ့နော်ကျွန်တော်တို့ဒါအနည်းအမြန်လောက်တာပေါ့ဒါအနည်းအမြန်လောက်တဲ့ဒါ slider လေးကိုရောက်ပါတယ်ကျွန်တော်တို့မြန်ချင်တယ်ဆိုလို့ရှိရင် right arrow နဲ့သွားမယ်11 12 13 14 နော်မြန်ပါတယ်ပေါ့နော်အဲ့တော့နည်းချင်တယ်ဆိုလို့ရှိရင်အနောက်ကိုပြန်ပြီးတော့ရှုပ်မယ် left arrow နဲ့ပေါ့နော် 13 12 11 10အဲ့လိုနှုတ်ကိုဒါ10ပဲထားလိုက်မယ်ပေါ့နော်ဒါကိုကျွန်တော်တို့ဒီ setting မှာလာမလို့ပဲနဲ့ပေါ့နော် shortcut နဲ့သွားလို့ရတဲ့ဟာရှိတယ်အဲ shortcut ကပါလဲဆိုလို့ရှိရင်ကျွန်တော်တို့ဟာနဲ့
narrator plus ဆိုလို့ရှိရင်မြန်တယ် narrator minus ဆိုလို့ရှိရင်နေရပေါ့နော်အဲ့ဒီနေရာမှာကျွန်တော် narrator ဆိုတာဗာလဲတစ်ချက်လောက်ပြောဖို့လိုလာပြီပေါ့နော် screen reader တွေတော်တော်များများခုနောက်ပိုင်းခက်တဲ့ screen reader တွေမှာပေါ့နော်ဗာလဲဆိုလို့ရှိရင်သူတို့ရဲ့ modifier key တွေကိုထားလိထားတာရှိလာတယ်အဲ့လိုပုံစံအတိုင်းပဲ narrator မှာလည်းပဲသူရဲ့ narrator modifier key ပေါ့နော်အဲ့ modifier key ကိုကျွန်တော်တို့ထားတာရှိတယ်ဘယ်ဟာထားလဲဆိုလို့ရှိရင်သူ့နှစ်ခု default အရဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ cap lock key ပေါ့နော် cap lock key နောက်တစ်ခုက insert key ပေါ့နော်အဲ့ဒီ key နှစ်ခုစလုံးက narrator ဖွင့်လိုက်ပြီဆိုတာနဲ့ဘာဖြစ်သွားလဲဆိုလို့ရှိရင် narrator key ဖြစ်သွားတယ်ပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကြည့်ကြည့်အောင် OBS studio အခုကျွန်တော်တို့ cap lock ကိုတစ်ချင်းနဲ့ကြည့်အောင်နော် cap lock ကဖွင့်မလာဘူးဘာဖြစ်လို့ပြင်မလာလဲဆိုလို့ရှိရင်ဒါ narrator ရှိနေတဲ့အတွက်ကြောင့်မလို့ဒါ cap lock ကသူ့ရဲ့ cap lock အလုပ်ကိုမလုပ်တော့ဘူးပေါ့နော်မလုပ်တော့ဘဲနဲ့ဘာဖြစ်သွားလဲဆိုလို့ရှိရင် narrator key အနေနဲ့ပဲလုပ်လို့တော့တယ်အဲ့တော့သူ့ကိုကျွန်တော်တို့ကတကယ်လို့ပေါ့နော်ဒါ cap lock ကို cap lock အလုပ်ပြန်လုပ်စီချင်တယ်ဆိုလို့ရှိရင်ညချင်းဆက်တိုင်းနေရတယ် caps lock on နော်အဲ့ဒီကြတော့ဘာ cap lock on ဆိုပြီးတော့ဒါ cap lock ကပြင်လာတယ်ပေါ့နော်အဲ့လိုပဲပြန်ပိတ်ချင်တယ်ဆိုလို့ရှိရင် caps lock off နော် cap lock off ဖြစ်သွားတယ်အော် cap lock off ဆိုပြီးတော့ဒီ cap lock ပိတ်နေတဲ့အချိန်မှာဆိုလို့ရှိရင်ဒီ cap lock key တွေကဘာဖြစ်သွားလဲဆိုလို့ရှိရင် narrator key တွေဖြစ်နေတယ်ပေါ့နော်အဲ့တော့ဒုချေရကျတော့ကျွန်တော်တို့ shortcut ရှိရပေါ့နော်အဲ့ shortcut လေးကိုကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်အောင်ဒီ OBS studio ဆိုလို့ရှိရင်ကျွန်တော်တို့ narrator ရဲ့ control ရဲ့အဲ plus ဆိုလို့ရှိရင်ကျင်းမယ်ပေါ့နော်ဒါ minus ဆိုလို့ရှိရင်တိုးမယ်အဲ့ဒါလေးသွားမယ်ပေါ့နော်အဲ့တော့ control narrator ပြီးလို့ရှိရင် equal ပေါ့နော်volume increase to 15% no volume increase to 50% အလားကျင်ပါပြီ volume increase to 20% okay no တိုးမယ်ဆိုလို့ရှိရင်တော့ကျွန်တော် narrator control နဲ့ဒါ minus ကိုသွားမှာပေါ့နော် volume decrease to 15% volume decrease to 10% okay no အဲ့ဒါဆိုရင်အလားတိုးကျင်ရပြီနောက်တစ်ခုဆက်ပါမယ်နော် settings window lower the volume of other apps when narrator is speaking checkbox unchecked ဒါတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုပါဘောနော်ဒါတခြားအသံတွေပေါ့နော်တခြားအသံတွေရှိနေတဲ့အချိန်မှာဒီ narrator ကလည်းကျွန်တော်တို့အသံထွက်တယ်ဆိုလို့ရှိရင်တခြားအသံတွေရဲ့အသံတွေကတိုးပြီးတော့ narrator တခုတည်းပဲဟိုပါကျယ်ကျယ်လေးထွက်မယ်ပေါ့နော် narrator အသံကိုပဲထထင်စားကြားရမယ်အဲ့လိုမျိုးဖြစ်စီနေတယ်ဆိုလို့ရှိရင်ဒါလေးကိုအမှန်ချက်လိုက်လို့ရတယ် checked နော်ဟိုပါဟိုပါသချင်းနားထောင်နေတာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော် narrator ကနေပြီးတော့တခုခုပြောပြီဆိုလို့ရှိရင်အဲဒီသချင်းတန်ကတိုးပါမယ် narrator တန်ရပဲကျဲလာမယ်ပေါ့နော်အဲ့လိုမျိုးဖြစ်စေချင်တယ်ဆိုလို့ရှိရင်ဒါမျိုးကိုအဲဒီဟာလေးကိုအမှန်ချက်လိုက်လို့ရတယ်ပေါ့နော်အခုကတော့ကျွန်တော်အမှန်ချက်ဖြောက်ခဲ့မယ် unchecked ဒါကိုကျွန်တော်တို့ဒါ audio ducking လို့လည်းခေါ်တာပေါ့နော် okay နောက်တစ်ခုပြောမယ် select where you hear narrator's voice default audio deviceCombo box ဒါတော့ narrator အသံကိုကျွန်တော်တို့ bad device ကနေပြီးတော့အထွက်စီချင်တယ်လဲပေါ့နော်အဲ့တော့ယူလို့ရတဲ့ဟာပေါ့နော်အဲ့တော့ default ကိုရထားခဲ့တာကောင်းတယ်no mode ပဲနဲ့ကိုကအောက်ကထားပါတော့ speaker ဆိုတဲ့ဟာလေးကိုထားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့တရားဟာ earphone ထိုးလိုက်တဲ့ခါကျလို့ရှိရင်ဒါ earphone ထဲကနေပြီးတော့ narrator အသံမထွက်တော့ဘူးပေါ့နော်အဲ့လိုပုံစံမျိုးဖြစ်နိုင်တယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော် default လာထားခဲ့မယ်ဆိုလို့ရှိရင်တော့ earphone ထိုးထိုးဖြုတ်ထားဖြုတ်ထားပေါ့နော်ဒါ narrator ကလာနေမှာပဲပေါ့နော်ဖြုတ်လိုက်လို့ရှိရင် speaker တွေထွက်လာမယ်ထိုးလိုက်လို့ရှိရင်ကျွန်တော် earphone ထဲကနေကြားရမယ်ပေါ့နော်အဲ့လိုပုံစံမျိုးဖြစ်အောင်ဆိုလို့ရှိရင်တော့ကျွန်တော်ဒါ default ကိုပဲထားခဲ့တာကောင်းတယ် change what you hear when reading and interacting change the level of detail narrator provides about text and controls 3 all control ဒါတော့ကျွန်တော်တို့ဒါ narrator ကိုပေါ့နော်ဒါဘလောက်ထိအသေးစိတ်ဖတ်စီချင်သလဲဆိုတော့ကျွန်တော်ဒါရွေးလို့ရမယ်ပေါ့နော်။ဒါကျွန်တော်တို့ဒါဟိုပါဆိုလို့ရှိရင် verbosity လို့လည်းခေါ်တယ်။အဲ verbosity level ကိုကျွန်တော်တို့ဒီမှာချိန်လို့ရတယ်။အခုကတော့သူ default ကကျွန်တော် number 3နေရာမှာထားထားတယ်ပေါ့နော်။အဲ့တော့ short ချင်တယ်ဆိုလို့ရှိရင် 2 1 text only app error နဲ့ဆွေးလိုက်တာပေါ့နော်။ 2 3 ဟိုများချင်တယ်ဆိုလို့ရှိရင်တော့အောက်ကို down error နဲ့ရှင်းပေါ်လို့ရတယ်။အဲ့တော့ဒီထက်မှပါတဲ့ option လေးကျွန်တော်လည်းရှင်းပြပေးမယ်နော် 2 1 text only ဝါဆိုလို့ရှိရင်သူက text only ဆိုလို့ရှိရင်သူကပြောမယ်ဆိုလို့ရှိရင်ဟိုပါဘို့လိုရင်းတူရှင်းပဲပေါ့နော်ဒါစာရှည်ယူတွေဖတ်တဲ့အခါကျလို့ရှိရင်အဲ့ဒီဟာလေးယူထားတာကောင်းတယ်သူကဘာမှဟိုအသေးစိတ်တွေမပြောတော့ဘူးသူ့မှာပါတဲ့စာကြီးစာသားအတိုင်းပဲသွားတယ်ပေါ့နော်နံပါတ်2 some control
နံပါတ်2ကကြောင့်ဆန်းပေါ့နော်ဆန်းဆိုတော့တချို့ဟာတွေကိုသူဒီဒီပြောမယ်တချို့ဟာတွေကိုဒီဒီမပြောဘူးပေါ့နော်အဲ့လိုပုံစံမျိုးနဲ့သွားတာအဲ့ဒါကြောင့်ဘယ်ချိန်မှာသုံးဝင်လဲဆိုလို့ရှိရင်အကိုသုံးနေကြ application ပေါ့နော်ကိုသုံးနေကြ application ဖြစ်တဲ့အတွက်ကြောင့်မလို့ဘွာခလုတ်ကဘာလုပ်တယ်ဆိုတော့ကကိုကသိပြီးသားဒါပေမဲ့ကိုမသိတဲ့အဲ့လိုမျိုးခလုတ်တွေကတစ်ခုနှစ်ခုလောက်ဖြစ်ဖြစ်ပေါ့နော်အဲ့လောက်လေးနည်းနည်းတော့ပါရပါတည်တတ်တယ်အဲ့လိုမျိုးအချိန်မျိုးမှာဆိုလို့ရှိရင်တော့အဒီနံပါတ်2လောက်ထားတာကောင်းတယ်ပေါ့နော်အဲ့တော့နံပါတ်3ပေါ့နော်နံပါတ်3ကကျတော့ all control dd all control dd ကကျတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့အဲကိုလုံးဝမသိသေးတဲ့ application အသက်တွေဒါသုံးမယ်ဆိုလို့ရှိရင်ဒီဟာကအသုံးဝင်တယ်ဘာလို့ဆိုသူကရှိတဲ့မြောက် control တွေအကုန်လုံးကိုဒါဟောပါပေါ့နော်အသေးစိတ်ဖတ်ပြပြပါပေါ့နော်ဒါ default ကလည်းသူဒီနံပါတ်3ပါပဲထားထားတာပေါ့နော် 4 some text details not 4ကကျတော့ some text details ပေါ့နော်ကျွန်တော်တို့ဒါကတော့ဘယ်နေရာမှာသုံးလဲဆိုလို့ရှိရင်စာရေးနေတဲ့အချိန်မှာပေါ့နော် Microsoft Word တို့ဘာတို့ဘာအဲ့လိုမျိုးစာရေးနေတဲ့အချိန်မျိုးမှာအဲကိုရေးနေတဲ့စာကိုပြန်ပြီးတော့ stitch နေတယ်ဆိုလို့ရှိရင်ဒီ text ရဲ့ detail ပေါ့နော်ဥပမာဘိုးတင်ထားတာလားဘာလုပ်ထားတာလဲပေါ့နော်အဲ့လိုမျိုးနည်းနည်းလေးသိချင်တဲ့အခါကျလို့ရှိရင်ဒီ send text detail နဲ့သွားတယ်ဒါနံပါတ်5ပေါ့နော်အခုနောက်ဆုံးနံပါတ်5 5 all text details all text detail ဒါတော့ဟိုဟာရှုံးမယ်အရှိဆုံးပဲပေါ့နော်အဲ့ဒီဟာကကျတော့ဒါဘယ်အချိန်ဒီမှာသုံးဝင်လဲဆိုလို့ရှိရင်proof reading လို့ခေါ်ပါမလို့เนาะကျွန်တော်တို့ဒါဟိုစာကိုအဲပြန်ပြီးတော့နောက်ဆုံးဟိုပါဘို့เนาะပြန်ဆက်တဲ့အနေနဲ့ပြန်ဖတ်တဲ့အချိန်ပေါ့เนาะအဲ့လိုအချိန်မျိုးမှာဆိုလို့ရှိရင်ဒီကောင်တွေကအသုံးဝင်တယ်ပေါ့เนาะအခုကျွန်တော်သူ default အတိုင်းနံပါတ်3ပဲထားခဲ့နိုင်မယ် 4 3 all ဟုတ်သူ့ကိုသုံးတဲ့ကျွန်တော်တို့ shortcut ကကျတော့ narrator v ပေါ့เนาะကျွန်တော်တို့ဒါ shortcut လေးနဲ့လက်ချက်သွားကြည့်အောင် dit OBS studio ဟော narrator ဖိထားပြီးတော့ view နေလဲမယ် 4 some text detailနော်အဲ4ဖြစ်သွားတယ်ခုနကကျွန်တော်3မှာထားခဲ့တာနော်အဲ narrator view တစ်ချိန်နဲ့ရတာလည်းသူ4ဖြစ်သွားတယ်အဲ့ဒီတိုင်ပဲ narrator view နောက်တစ်ချိန်ထပ်နေမယ် 5 all text 5ဖြစ်သွားပြီနော်အဲ့တော့ narrator view ပဲထပ်နေမယ် 1 text 1ပြန်ရပါပြီနော် 2 some control 3 all control detail โอเคနော်အဲ့ဆိုရင်နောက်ဆက် settings settings window change how capitalized text is read increase pitch နောက်တစ်ခုကကျတော့ကျွန်တော်ဒါအင်္ဂလိပ်စာတွေမှာပါတဲ့ capital letter ပေါ့နော်ဒီစာလုံးအကြီးကြီးတွေကိုအဲဘယ်လိုမျိုးသိအောင်လုပ်မလဲပေါ့နော်အဲကျွန်တော်ဒါအလိုရှင်းပြီးတော့သူ့ရဲ့ option တွေတစ်ချက်ကြည့်ကြည့်မယ် cap say cap 3နော်အဲ့တော့ cap လို့ပြောတဲ့အဲ cap လို့ပြောဆိုတာကပါလဲဆိုရင်စာလုံးအကြီးတွေ့ပြီဆိုလို့ရှိရင်ဥပမာ A စာလုံးအကြီးတွေ့ပြီဆိုလို့ရှိရင် cap A B စာလုံးအကြီးတွေ့ဆိုရင် cap B ပေါ့နော်အဲ့လိုမျိုးပြောစီချင်တယ်ဆိုရင်ဒီဟာရွေးလို့ရတယ်နောက်တစ်ခုရှင်းကြည့်မယ် sorry အမှမရှိတော့အပေါ်ပြတက်မယ်ပေါ့နော် increase pitch နော် increase pitch တဲ့ increase pitch ကကျတော့ဒါခုန pitch အတန်လေးပေါ့နော်အတန်လေးနည်းနည်းလေးမြင့်သွားတာအဲ့တော့အစလုံးအကြီးတွေ့ပြီဆိုလို့ရှိရင်သူကနည်းနည်းလေးခက်မြင့်မြင့်လေးဖတ်ပြပေးမယ်ပေါ့နော် don't announce one of three အပေါ်ဆုံးမှာပါစီတယ်ဆိုရင် don't announce ပေါ့နော် don't announce ကိုထားရမယ်ဆိုလို့ရှိရင်တော့ဒါ captain ပဲလာလား small ပဲလာလားအထူးထူးပြောနေတော့ပေါ့နော် increase pitch 2 of 3 selectedOkay, as we not could you know tap on it. Have narrator's voice emphasize formatted text checkbox unchecked. ဒီကောင်ကတော့ကျွန်တော်ကတော့ဒါအမှန်ချင်းဖြောက်ထားတာကိုပိုကြိုက်တယ်ပေါ့နော်။ဘာလို့ဆိုသူကဒီဟာကဘာအဓိပ္ပာယ်လဲဆိုလို့ရှိရင် format ချထားတဲ့ကျွန်တော်တို့ဒါ text တွေပေါ့နော်။ဟိုမှာ bold တင်ထားလားတခုခုပေါ့နော်အဲ့ဒီဟာတွေပါကျွန်တော်တို့ဒါအောက်တန်ကိုမြည့်ပြီးတော့ဖတ်ပြမယ်ဆိုတဲ့သဘောမျိုးပေါ့နော်ဒီဟာကနည်းနည်းလေး error ရှိတယ်တခါလေးကြောက်လို့ရှိရင်format ချထားတာမဟုတ်တဲ့ user စာတွေကိုလည်းပဲအဲ့လိုမျိုးအောက်တန်မြည့်ပြီးတော့ဖတ်ပြတာမျိုးရှိတတ်တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ဒီဟာကတော့အမှန်ချင်းမထားခဲ့ဘူးပေါ့နော် Hear phonetics as you read by character checkbox checked နောက်တစ်ခုကကျတော့သူ့ရဲ့ phonetic ပေါ့နော်ပြောမယ်ဆိုလို့ရှိရင်ဒါထားပါတော့ A ဆိုလို့ရှိရင် alpha တို့ဒီဆိုလို့ရှိရင်ထားပါတော့ဘောပေါ့လားအဲ့လိုမျိုးတစ်ခုခုပေါ့နော်ဘာသာလုံးလဲဆိုတာကိုနည်းနည်းလေးသိအောင်ဆိုပြီးတော့အနောက်က phonetic အနေနဲ့ထပ်ထပ်ပြီးတော့ထပ်ထပ်ပြရတဲ့သဘောမျိုးပေါ့နော်အဲ့တော့လိုချင်တယ်ဆိုလို့ရှိရင်ဒါအမှတ်ချထားခဲ့လို့ရတယ် Have narrator use punctuation to determine pauses when reading checkbox checked နော်ဒါလေးကတော့ချက်ထားလို့ရှိရင်ကောင်းတယ်ဘာလို့ဆိုရင်သူက punctuation ပေါ့နော်အဲ့တော့တွေးလို့ရှိရင်ဒါဟောက narrator ဇာလေးကနည်းနည်းလေးရပ်ပြီးတော့ဖတ်ပြပေးရပေါ့နော်အဲ့ဒီခါကျတော့ဘယ်လိုလဲဆိုလို့ရှိရင်နားထောင်ရတာနဲ့ပိုကောင်းတယ်ပေါ့နော်အဲ့ဒါလေးအမှန်ချက်ထားခဲ့လို့ကောင်းတယ် Here advanced detail like help text on buttons and other controls checkbox unchecked
ဒါကတော့ကျွန်တော်တို့ဒီ button လို့ပြောလို့လိုမျိုး control တွေပါပေါ့နော်ဒါဘယ်လိုသုံးလဲဆိုတော့ကျွန်တော်တို့ဒါ head desk လို့ခေါ်ပါပေါ့နော်အဲ့ဒါလေးတွေကိုပါတွဲပြီးတော့ဖတ်စီချင်တယ်ဆိုလို့ရှိရင်ဒါအမှန်ချစ်ထားခဲ့လို့ရတယ်အော်ဟောနော်တကယ်လို့မလိုဘူးဆိုလို့ရှိရင်တော့မချစ်နဲ့ဘူးနော်ဟိုကွန်ပျူတာစသုံးပါစလို့တွေအတွက်ဆိုလို့ရှိရင်တော့ဒါချစ်ထားတာကနည်းနည်းလေးအဆင်ပြေတယ်ဘူးနော်ဒါပေမဲ့ကွန်ပျူတာနည်းနည်းသုံးသိရနေတဲ့သူတွေအတွက်ဆိုလို့ရှိရင်ဒါလေးကနည်းနည်းတော့အနောက်ဖြစ်နိုင်တယ်ဘူးနော် Change the level of context narrator provides for buttons and other controls to immediate contextcombo box ဒီမှာဒါကကျတော့ကျွန်တော်ဒါ context တွေပေါ့နော်သူကဘာလဲဆိုလို့ရှိရင်ဒီ packet ဒီဟိုဟာရဲ့ screen reader အားလုံးဒီဘာလောက်ပေါ့နော်အဲ့ဒီအားလုံးဒီဘာလောက်ကကျွန်တော်တို့ဘာလဲဆိုလို့ရှိရင်ဒီ UI လို့ခေါ်ပါပေါ့နော်ဒီဟိုဟာ user interface တွေကိုသူကဘလိုမျိုးသဘောထားလဲဆိုလို့ရှိရင်အုပ်စုလိုက်နဲ့ရှင်းနေတယ်လို့သူသဘောထားတယ်ပေါ့နော်အဲ့ဒီအုပ်စုလိုက်မှာမှတစ်ခါဘယ် UI ရဲ့အထဲမှာဘယ် control ရဲ့အထဲမှာဘယ် control ရှိတယ်အဲသူရအောင်မှာတစ်ခါပါရထရှိတယ်ပေါ့နော်အဲ့လိုပုံစံမျိုးကျွန်တော်တို့အထလိုက်နဲ့သွားတဲ့ပုံစံမျိုးနဲ့သူကအဲ့လိုမျိုးယူရှာတယ်အဲဆိုလိုတာကတော့ထားပါတော့အဲဒါ window ကြီးတစ်ခုရှိတယ်ပေါ့နော်အဲ့ဒီ window ရဲ့အထဲမှာမှဘာရှိမလဲဆိုလို့ရှိရင် button ရှိမယ်အဲ့အဲ့လိုပုံစံမျိုးပေါ့နော်အဲ့တော့ context ဆိုတာကဘာလဲဆိုလို့ရှိရင်ဒီဟိုကလက်ရှိရောက်နေတဲ့ကျွန်တော်တို့ဒီဟိုရဲ့ control ရဲ့ဒီအပေါ်ဖက်မှာရှိနေတဲ့ဟာဘောနော်ကျွန်တော်ကဒါ content လို့ခေါ်တာခုနဥပမာလို့ပြန်ပြောမယ်ဆိုလို့ရှိရင် window တစ်ခုရှိမယ်အဲ့ဒီ window ရဲ့အထက်မှာ button တစ်ခုရှိမယ်ဆိုလို့ရှိရင်လက်ရှိဒီ button ကိုရောက်နေတယ်ဆိုလို့ရှိရင်ဒီ button ကတော့ဘယ် window ထဲက button ပါဆိုပြီးတော့ဘောနော်အဲ့လိုမျိုးပြောစီချင်တယ်ဆိုလို့ရှိရင်ဒီဟာလေးကိုရွေးထားခဲ့လို့ရတယ်ဘောနော် 1 no context one of five ဒါတော့အဲ့လိုမျိုးအဲ့ဒီသူရဲ့အထက်မှာရှိနေတဲ့ကျွန်တော်တို့ဟာကိုလုံးဝမပြောစေချင်ဘူးဆိုလို့ရှိရင်ဒါ no contact ကိုသွားမယ် 2 immediate contact immediate contact ဆိုတာကတော့ခုနကပြောလို့ဆိုလို့ရှိရင်တစ်ဆင့်ပေါ့နော် level တစ်ဆင့်မြင့်တဲ့ဟာဒီ button ကဘယ် window ထဲမှာရှိနေတယ်ဆိုတဲ့ဟာပေါ့နော်အဲ့ဒီတစ်ဆင့်မြင့်တဲ့ဟာကိုသိချင်တယ်ဆိုလို့ရှိရင်ဒါကိုယူထားခဲ့လို့ရတယ် 3 immediate contact name and type 4 full context of new full context ဆိုတာကကျတော့ဒါသူ့ရဲ့အထက်မှာဆိုရင်အများကြီးရှိနေနိုင်တယ်ပေါ့နော်ဥပမာခုနကပြောတဲ့ button နဲ့ပဲဥပမာပြောမယ်ဆိုလို့ရှိရင်ဒီ button ရဲ့အထက်မှာပါရှိနေဆိုရင် window ရှိမယ်အဲ့ဒီ window ရဲ့ကျွန်တော်တို့အပေါ်မှာဆိုလို့ရှိရင်တော့ဒီ application ကနေတော့အပြည့်ထွက်သွားပြီပေါ့နော်ပါရှိမလို့ဆိုရင် desktop ဆိုတာရှိမယ်ပေါ့နော်အဲ့လိုမျိုးသူ့မှာရှိနေတဲ့ကျွန်တော်တို့ full context ကြီးတစ်ခုလုံးကိုဖတ်ပြစီချင်တယ်ဆိုလို့ရှိရင်တော့ဒီ full context ကိုယူရခဲ့လို့ရတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့လုံးဝတရှိတရားကြီးဖြစ်နေမှာပေါ့နော်အဲ့တော့ကောင်းလာတော့ဒါ immediate လောက်ထားလို့ရှိရင်တော့ကောင်းတယ်3 2 immediate context တကယ်လို့ကိုကအဲ့လိုမျိုးရှိတာလုံးဝမချက်ဘူးဆိုလို့ရှိရင်တော့ no contact ထားခဲ့လို့ရတယ်ဘောနော် adjust when narrator provides details about buttons and other controls ဒါကကြတော့အဲ့ဒီ detail တွေဘောနော် detail တွေကိုအရင်ဖတ်မလားနောက်မှဖတ်မလားဆိုတဲ့ဟာကိုရွေးတာဘောနော် after controls no after control ယူမလား before controls before control ယူမလားဘောနော်ဥပမာကျွန်တော် button တခုကိုရောက်ပြီဆိုလို့ရှိရင်ခုန content ပဲထားပါတော့ဒီ button က window ရဲ့အထက်မှာရှိပါတယ်ဆိုတာကိုသူဆက်ပြီးတော့ပြောပြနေပြန်အဲ့လိုပြောပြတဲ့ဟာကအရင်ပြောစီချင်သလားဘောနော်ဒါမှမဟုတ်လို့ရှိရင်အဲ့ဒီ button ကိုပြောပြီးတော့မှနောက်မှပြောစီချင်သလားအဲ့တော့ရွေးလို့ရတာဘောနော် here hints on how to interact with buttons and other controls checkbox checked ဒါကတော့ hint တွေပေါ့နော် hint တွေကဘာလဲဆိုလို့ရှိရင်ဒီ button ပဲဆိုပါစို့အဲ့ဒီ button ကို space bar နဲ့ activate လုပ်လို့ရမလား enter နဲ့ activate လုပ်လို့ရမလားအဲ့ဒါလေးတွေပါဖတ်စီချင်တယ်ဆိုလို့ရှိရင်ဒါလေးကိုအမှန်ချစ်ခဲ့လို့ရတယ်ပေါ့နော် Here narrator announce why an action can't be performed checkbox checked Here only sounds for common actions checkbox checked Have narrator be more efficient in outlook experimental checkbox check ဒါလေးကျွန်တော်နည်းနည်းလေးကြော်ခဲ့မယ်ဒီဟာကဘာလဲဆိုလို့ရှိရင်ဒါဟောပါတော့ outlook မှာပေါ့နော်ပို့ပြီးတော့efficient ဖြစ်ဖြစ်ပေါ့နော်ပို့ပြီးတော့တိတိယရောက်တာသုံးချင်တယ်ဆိုလို့ရှိရင်ဒါလေးအမှန်ချစ်ထားခဲ့လို့ရတယ်ပေါ့နော်ဒါလေးခဏကြော်ခဲ့မယ်နည်းနည်းလေးအရေးကြီးတာကြီးဆက်သွားလိုက်မယ် change what you hear when typing hear letters numbers and punct ဒါတွေကကြတော့ဟောပါတော့စာရိုက်တဲ့အခါမှာဘာတွေကိုဖတ်စီချင်လဲပေါ့နော်ကိုဖတ်စီချင်တဲ့ဟာဒီရှိတယ်ဆိုလို့ရှိရင်ဒါလေးအမှန်ချစ်ခဲ့လို့ရတယ် change what you hear when typing hear letters numbers and punctuation as you type checkbox checked နော်ဒီ number တွေ letter တွေ punctuation တွေပေါ့နော်ဆိုလိုတာအဲ့ဒါလေးတွေကိုနှိပ်တယ်ဆိုလို့ရှိရင်ဒါဟိုထွက်စီချင်တယ်ဟိုအတန်ထွက်စီချင်တယ်ပေါ့နော်အခုဒီမှာအမှန်ချစ်တာလဲဆိုတော့အတွေ့အကြုံမလို့ဘာ letter ပဲရည်ရည်အဲဟိုမနော်သူကအတန်းထွက်ပြနေမယ်အခုဒီမှာကျွန်တော်တို့ပြန်ပြီးတော့ဟိုကြည့်မယ်ဆိုလို့ရှိရင် OBS Studio န
F ကို နေကြည့် လိုက်မယ် Format Factory Firefox 7 of 34 J Sorry ဆိုင်ရလို့ရတဲ့ နေရာ တစ်ခု သွားလိုက်မယ် မှာ Run Dialogue N O T E P A Open Notepad no? Combo Edit အဲ့မှာ ကျွန်တော်တို့ N O T E P A D ဆိုပြီးတော့ အကုန်လုံးသူ like ဖတ်ပြပေးရမှာပေါ့နော် အဲ့လိုမျိုး ဖတ်ပြပေးနေစီချင်တယ် ဆိုလို့ရှိရင် ခုနကဟာ အမှန်ချစ်ထားခဲ့လို့ အဲ့လိုမျိုး like ဖတ်ပြပေးရပါဘောနော် Okay Desktop List Firefox Settings Settings Hear words as you type checkbox checked ဒါတော့ what ပေါ့နော် what ဆိုတာကကျွန်တော်တို့ spacebar လေးတစ်ချက်ပို့လိုက်လို့ရှိရင် သူက what ဖြစ်သွားတာပေါ့နော် အဲ့လို what ဖြစ်သွားတဲ့အချိန်မှာ pass နေချင်တယ်ပေါ့နော် ခုနက လိုမျိုးဆိုလို့ရှိရင် NOD PAD ကိုရေးပြီးတော့ spacebar ပို့လိုက်တဲ့အချိန်မှာ notepad ဆိုပြီးတော့ထားဖတ်နေချင်တယ်ဆိုလို့ရှိရင် ဒီဟာကိုအမှန်ချစ်ထားရတာပေါ့နော် Hear function keys as you type checkbox unchecked နော် function key ကိုနှိပ်လို့ရှိရင် အပန်မထွက်ဘူးပေါ့နော် အပန်ထွက်စေချင်တယ်ဆိုလို့ရှိရင် အမှန်ချစ်ရမှာပေါ့ အခုလောလောဆယ်ကတော့ကျွန်တော်တို့ အမှန်မချစ်ထားဘူး အဲ့ဒီအတွက်ကြောင့်မလို့ Firefox 7 of 34 Person got it loading complete PowerPoint slideshow 3 Firefox 7 of 3 editing Firefox selected Firefox 7 of 34 selected PowerPoint slideshow 3 what open PowerPoint settings window here arrow here function keys as you type checkbox unchecked space checked Firefox 7 of 34 F2 တချင်နေကြည့်မယ်နော် Editing Firefox selected F2 လို့မခေါ်မအောင်ဘူးပေါ့နော်ပြောရဆိုလို့ရှိရင်မပြောဘူးဆိုတော့ Firefox နည်းနည်းလို့ error ရှိရေပေါ့နော်အမှန်ကတော့ဒီဟာကိုဒါကျွန်တော်တို့ဒါဟိုနှိပ်ခဲ့တယ်ဆိုလို့ရှိရင်အမှန်ချစ်ခဲ့တယ်ဆိုလို့ရှိရင်ဒါပြောအောင်ပါပေါ့နော် Settings one of settings window ဒီကကကျွန်တော်တို့ arrow key တွေပါတယ်ပေါ့နော်အဲ့ဒါတွေကိုကျွန်တော်ဟိုရိုက်တယ်ဆိုလို့ရှိရင် Space checked. Oh, do go. Test editor. Run dialogue. Open. Tech. Untitled. Notepad window. Okay, as we know, notepad here. F2 is the change. F2. Okay, how that? F2 so we know. Do test editor. The window. Down arrow. No. Down arrow ဆိုပြီးတော့ပြောတယ် Up arrow. Up arrow ပြောတယ် Right arrow. No. ဒါခုနကတော့အမှန်ချစ်ခဲ့လို့ဒီလိုမျိုးပြောတာပေါ့နော် ဒါမဲ့ဒါက text editor တွေပါပဲရမယ် တခြား window တွေမှာတော့မရအောင်ပေါ့နော် Settings. Okay. To settings window. Change here when toggle keys like caps lock and number lock are turned on or off checkbox checked. ဒါတော့ဟို cap lock တွေပေါ့နော် none lock တွေအဲ့ဒါတွေကိုကျွန်တော်တို့ Here when toggle keys like caps lock and number lock are turned on or off checkbox checked. No, ဒါတော့အမှန်ချစ်ထားတယ်အမှန်ချစ်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ caps lock on. No, cap lock on. Caps lock off. Cap lock off တော့ဘောနော်တကယ်လို့ဒါအမှန်ချစ်ဖြောင်းလာမယ်ဆိုလို့ရှိရင်အဲ့လိုမျိုးပြောမှာမဟုတ်ဘူးဘောနော် Okay. Here shift alt and other modifier keys as you type checkbox unchecked. ဒါတော့ shift to auto တို့ဘောနော်အဲ့ဒါတွေကိုလည်းပဲစာရိုက်နေရင်းနဲ့ဒါနှိပ်တဲ့ခါကျလို့ရှိရင် tap ပြီးတော့ pass နေချင်တယ်ဆိုလို့ရှိရင်အမှန်ချစ်သွားလို့ရတယ်ဘောနော် Choose keyboard settings. Select keyboard layout. Standard. Combo box. Collapse. နောက်တစ်ခုကကျွန်တော် keyboard layout ဘောနော် keyboard layout ကကျွန်တော် narrator မှာနှစ်ခုပါလာတယ်. ဘာလဲဆိုရင် standard နဲ့ legacy နဲ့ဘောနော် Down arrow. Legacy. 2 of 2. နော် အဲ့တော့ကျွန်တော်တို့က standard ကိုပဲရွေးတက်တယ် ဘာဖြစ်လို့လဲဆိုတော့ standard ဆိုလို့ရှိရင်ကျွန်တော်တို့တခြား screen reader တွေနဲ့တော်တော်လေးရှင်တယ်ပေါ့နော် အဲ့တော့ကိုကတခြား screen reader တွေနဲ့အစားကျနေပြီ narrator ကိုမဖြစ်မနေပြန်သုံးရတယ်ဆိုလို့ရှိရင် ဒါ standard ထားထားတဲ့အတွက်ကြောင့်မလို့ အရင်ထပ်ပြီးတော့လေ့လာနေစရာမလိုဘူးပေါ့နော် အဲ့လိုမျိုးရှိတယ် တကယ်လို့ legacy ကိုဒါထားခဲ့မယ်ဆိုလို့ရှိရင်တော့ legacy ဆိုတာကတော့ဒီ narrator ရဲ့အရင် version တွေမှာထားခဲ့တဲ့အဟာပေါ့နော် အဲ့ဒါဆိုလို့ရှိရင်တော့နည်းနည်းလေးပြန်ပြီးတော့ Up arrow standard okay. 1 of 2 learn about the different narrator keyboard layouts select narrator key caps lock or insert ဒါကကျွန်တော် narrator key ကိုဘယ်ဟာထားမလဲဆိုတော့ရွေးတဲ့ဟာပေါ့နော်
အခု default ကတော့ကျွန်တော်တို့ gap mode ကိုရော insert ကိုရောထားထားတယ်။အဲ့ဒီအတွက်ကြောင့်မလို့ဒါ gap mode ရောinsert ရောကကျွန်တော် narrator key ဖြစ်နေတယ်ပေါ့နော်။ down arrow down arrow up arrow insert 2 of 3ဒါနံပါတ်1ကကြောင့် insert ပေါ့နော်ဒါ insert တစ်ခုတည်းကိုထားမယ်ဆိုလို့ရှိတော့ဒါ cap lock က narrator key အနေနဲ့တော့အလုပ်လုပ်မှာမဟုတ်တော့ဘူးပေါ့နော် down arrow key အဲ့ဒါလေးရမယ်ထင်တယ် lock the narrator key so I don't have to press it for each command on touch keyboards okay နော်အဲ့တော့ဆိုလို့ရှိရင်တော့ကျွန်တော် narrator အကြောင်းကအပြည့်စုံကြီးမဟုတ်လို့ရှိတော့မှာအထိုင်လျောက်လောက်တော့ရပါလိမ့်မယ်လို့ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနောက်ဗီဒီယိုကြောင့်လို့ရှိရင်တော့ဒီ narrator ရှိနေရတာနဲ့ပေါ့နော်တခြား script တွေတွေဘာလို့သုံးကြတာလဲဆိုတဲ့အကြောင်းလေးကိုဆက်ပြီးတော့ဆွေးနွေးပါမယ်ပေါ့နော်အခုဒီ video တော့ကျွန်တော်ဒီနောက်မှာခဏနားပါမယ်ကျေးဇူးတင်ပါတယ်